ကျေးလက်တေတာဖွံ့ဖြိုးတိုးတက်ဖို့အတွက်ရေရရှိဖို့ကအရေးကြီးတယ်လို့ဗကိုတိုင်းဝန်ကြီးချုပ်ကပြောပါရဲခင်းနှင်းဖြူစုသတင်းပေးပို့ထားပါရရှင် UNICEF နဲ့ဗကိုတိုင်းကျေးလက်ဦးစီးဌာနတို့ပူးပေါင်းပြီးကျေးလက်တေတာများစာသင်ကျောင်းများဆေးရုံစီပင်ကင်းများရေရရှိရေးပတ်ဝန်းကျင်နဲ့တကူရေးတန်ရှင်းရေးဆိုင်ရာမဟာဗျူဟာနဲ့ရင်းနှီးမြှုပ်နှံမှုအစီအစဉ်လုပ်ငန်းညှိနှိုင်းအစည်းအဝေးကိုစက်တင်ဘာလ9ရက်နေ့ပဲခူးမြို့ရွှေဝါတုံးဟိုတယ်မှာကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီပွဲမှာမြန်မာနိုင်ငံလုံးအတိုင်းအတာနဲ့ကျေးလက်နေပြည်သူ80ရာခိုင်နှုန်းရှိပြီးကျေးလက်ဒေသဖွံ့ဖြိုးတိုးတက်ဖို့ကအဲ့ဒီဒေသအတွင်းကကျောင်းတွေဆေးကန်းတွေမှာရေရရှိဖို့ကအရေးကြီးတယ်လို့ပြောလိုက်တာပါ။ကျမ်းမာရေးကိုအခြေခံတဲ့ကျမ်းမာရေးကျမ်းမာတဲ့ဘုဖွဲ့စီဖြစ်ဖို့80ရာခိုင်နှုန်းတို့တိုင်းပြည်သားတွေနေတဲ့အခြေတဲ့ဒေသတွေကိုအထူးသဖြင့်အဲ့ဒီမှာရှိတဲ့ကျောင်းတွေဒါကကြည့်လိုက်ကြနေပြီးသူတွေကိုကျမ်းမာရေးဆောင်ရွက်ပေးနေတဲ့စီမံခန့်တွေရဲ့ကျမ်းမာပုံကြီးကျမ်းမာစွာဒီတိုင်းနိုင်တဲ့နော်နေချာစီမံခန့်တွေနဲ့နေချာတွေဒီနေ့ခဏရေးကြည့်ရမယ့်အခါကျတော့ဒီကျွန်တော်တို့ရေရစီကိစ္စတွေပဲဟာအဲ့ဒါရေးပါတယ်ကျေးလက်ဦးစီးဌာနအနေနဲ့ကြေးရွာတွေအတွက်အဓိကအနေနဲ့ကတော့ရေမရရှိသေးတဲ့ရွာတွေရေရရှိဖို့နဲ့ရေရရှိပြီးသားရွာတွေအနေနဲ့လည်းတန်ရှင်းတဲ့ရေရရှိဖို့ကအရေးကြီးပါတယ်။နေအိမ်အယောက်ရေပေးဝေနိုင်ဖို့ကလည်းအရေးကြီးပြီးကျောင်းဆေးရုံတွေမှာလည်းရေရရှိဖို့အတွက်ဘတ်ဂျက်ကအရေးကြီးတာကြောင့်အခုလိုအစည်းအဝေးပွဲပြုလို့ရတာဖြစ်တယ်လို့တိုင်းကျေးလက်ဦးစီးမှုကပြောပါတယ်။ဒီတဲ့ကြေးရွာတွေကိုရေရအောင်ဒီရေရရှိသေးတဲ့ကြေးရွာတွေကိုလည်းကျွန်တော်ကတန်ရှင်းတဲ့ဟိုရေရရှိရေပြီးတော့လည်းတန်ရှင်းတဲ့ရေကိုကျွန်တော်တို့ကတက်ဝါတာစနစ်ပေါ့ကျွန်တော်တို့ကကြေးရွာရောက်ကျေးရွာမှာရှိတဲ့အင်ဂျီရောက်ကိုဒီပိုင်လိုင်းစနစ်နဲ့ပေးဖို့ဟိုကျွန်တော်ကဥစားပေးအစီအစဉ်တိုင်းဒါဒီနေ့ကကျွန်တော်မျိုးနယ်အဆင့်တွေအကုန်လုံးစုံပြီးတော့မှဘယ်ဟာဥစားပေးဆောင်ရွက်မယ်ဘယ်စနစ်ကိုဆောင်ရွက်မယ်ဆိုတဲ့ဥစားကိုကျွန်တော်ကြည်လက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကကျွန်တော်တို့ရေရရှိရေးအပိုင်းကိုဆောင်ရွက်မယ်အဲ့ဒီအစည်းအဝေးဘက်ကိုဗကိုတိုင်းဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်ကြီးတွေဗကိုတိုင်းလွှတ်တော်ဥက္ကဋ္ဌနဲ့လွှတ်တော်ကိုယ်စားလှယ်တွေဌာနဆိုင်ရာတာဝန်ရှိသူတွေဆရာဆရာမတွေကတက်ရောက်ဆွေးနွေးခဲ့ကြပါတယ်ကျွန်မခင်းနှီးဖြူဆိုပါ